မင်္ဂလာပါကျွန်တော်တို့ရဲ့နိုင်ငံသူနိုင်ငံသားများအားလုံးမင်္ဂလာပါဝါစိန်နေပြပြည်သူများအားလုံးအေးချမ်းကြပါစေပြီးကင်းကြပါစေမြန်မာပြည်ကြီးလည်းအမြန်ငြိမ်းချမ်းပါစေဆုတောင်းပေးပါကိုယ်ဟာသာနေစဉ်ကိုယ်တိုင်ပြည်ငြိမ်းချမ်းဖို့ပြည်သူတွေဘေးကင်းဖို့စိတ်ဆန္ဒတွေပြင်းပြနေတယ်ဒါပေမဲ့တိုင်းကြီးမှာဖြစ်နေတာကတော့ဒီနေ့တနေ့ပြည်သူတွေလည်းဒုက္ခတွေနဲ့ပဲကြားရတဲ့သတင်းတွေကတော့တခုမှမင်္ဂလာရှိတယ်လို့မရှိပေါ့ဗျာနော်စကိုင်းတိုင်းကဏီဘက်မှာလည်းနိုင်ငံဝန်ထမ်းတွေဆရာဆရာမတွေ50ကျော်ဖမ်းသွားတယ်လို့ပြောတယ် PDF ကြမ်းဖက်တွေသတင်းမှာတွေ့ရတာပေါ့ဒီလိုပဲမှုတုံဘက်မှာလည်းပြည်သူစစ်ကောင်းဆောင်နေ3ရောက်လာမသိဘူး။ဟာစီးသွားတယ်။ဒီလိုမျိုးတွေ့ရတာပေါ့လေနော်။တကယ်တမ်းကျတော့ကျွန်တော်တို့အသေးချာမတွေးကြလို့ပါ။ကဘာကြီးကလည်းတကယ်တမ်းကျတော့မငြိမ်းချမ်းဘူးဗျ။ကဘာကြီးကလည်းစစ်မဲ့စစ်မီးတွေနဲ့တောက်လောင်နေရတယ်နော်စီရီချင်းချောင်းမှုတွေနဲ့ကြုံတွေ့နေရတတရားကဘာစစ်ပဲဖြစ်တော့မလို့လို့အဲလိုမျိုးတွေပေါ့ဆိုတော့ကဘာကြီးကိုယ်တိုင်ကမငြိမ်းချမ်းအင်အားကြီးနိုင်ငံတွေရဲ့ရှင်ပြိုင်မှုတွေကြားမှာနိုင်ငံအငယ်လေးတွေကကြားညက်တာပေါ့လို့ကြားညက်တဲ့အခါကျတော့နိုင်ငံတိုင်းနိုင်ငံတိုင်းဟာကိုနိုင်ငံမပြူမလဲချက်တည်နိုင်ဖို့ဒီနိုင်ငံကြီးတွေရဲ့အင်အားချိန်ဝင်စာပြိုင်ပွဲမှာကြားညက်ပြီးတော့မှကိုနိုင်ငံကပြူလဲတာလို့ပျက်စီးတာလို့ကျိုးစီးပွားတွေထိခိုက်တာလို့ဒါမျိုးတွေမဖြစ်အောင်နိုင်ငံတိုင်းနိုင်ငံတိုင်းကခေါင်းဆောင်တိုင်းဒီလိုမျိုးတွေကြိုးစားကာကွယ်နေကြတာပေါ့ဗျာအဲ့တော့ကဘာကြီးတစ်ခုလုံးကလည်းစစ်မဲ့တွေနဲ့ချင်းချောက်ကန်ထိနေတော့အဲ့ဒီနိုင်ငံတိုင်းနိုင်ငံတိုင်းကလည်းမိမိတို့ရဲ့ကာကွယ်ရေးစွမ်းအားတွေမိမိတို့နိုင်ငံအတွက်ကာကွယ်ရေးအမြင်ပေါ့ပြီးတော့မှဒီအမျိုးသားအကျိုးစီးပွားဒီအမြင်တွေအတွက်အဲတီရှောင်းနေကြတာပေါ့ဗျာအင်အားတွေကိုဒီလိုမျိုးပဲပြောရတော့မှဒီအချိန်မှာမှကျွန်တော်တို့တိုင်းပြည်ကလာပြီးတော့မှအဲဒီလိုတိဆောက်ဖို့မပြောနဲ့အချင်းချင်းကိုပြည်တွင်းထဲမှာအခုလိုလက်နက်ကိုင်ပဋိပက္ခတွေနိုင်ငံရေးပြဿနာတွေရှုပ်ထွေးပြီးတော့မှတိုင်းပြည်ပြိုကွဲမလို့ပျက်စီးမလို့ဖြစ်ပြည်သူတွေလည်းဒုက္ခတွေနဲ့အဲဒီလိုမျိုးတွေဖြစ်တော့တော်တော်ကြီးကိုစိတ်မကောင်းစရာကိစ္စတွေပဲအဲ့တော့အင်အားစုတွေအားလုံးပေါ့ဗျာကျွန်တော်ကစေတနာထားပြီးတတိပေးလဲရမှာတော့မဟုတ်ပါဘူးဒါပေမဲ့တာဝန်ရတော့ဒီလိုပဲမေတ္တာရခံရမှာတိုင်းပြည်အတွက်ပြည်သူအတွက်အဲ့တော့ကဘာကြီးကဒီလိုမျိုးစည်ရချင်းချောင်းမှုတွေနဲ့ကြုံတွေ့နေတဲ့အချိန်မှာကိုယ်တိုင်းပြည်ဂျာညံ့ပြီးတော့မှကိုယ်တိုင်းပြည်ရဲ့အချုပ်ချာအာဏာတိုင်းပြည်တည်မြဲတည်ထောင်ခိုင်မြဲနိုင်မှုစတဲ့အကြောင်းတရားတွေအတွက်နိုင်ငံတွေမှာရှိတဲ့အင်အားစုတွေအားလုံးကစူးစူးစီစီညီညွတ်နဲ့တကယ်တမ်းရှိနေတင်တာပေါ့ဗျာနော်ရှိနေတင်တာဒီလိုရှိနေဖို့လေတိုက်တွန်းပါလေတိုက်တွန်းပါလေဒါကတော့တာဝန်အရာပေါ့ဗျာနော်ဒီကနေ့အချိန်ဒီမှာကြီးလိုက်ရင်တော့ဒီလိုဖြစ်လာစရာတော့မရှိပါဘူးဒီဘက်က EU တွေကလည်းအဲသူတို့ကအားသာနေတယ်လို့ယူဆတဲ့အချိန်ကမရောအင်အားချိနေနေပြီလို့ယူဆတဲ့အချိန်စစ်ရေးအခြေအနေတွေကလည်းတွေ့တဲ့အတိုင်းပဲအဲသူတို့တိုင်းရင်တိုက်တယ်လို့ရနေတော့ဒီလိုအချိန်မှာတော့ကျွန်တော်ရဲ့ညီညွတ်ရေးတရားကဘလို့မှဖြစ်လာနိုင်စရာတော့မရှိပါဘူးဒါကိုလည်းသိပါเนาะဒါကိုလည်းသိပါဘလို့ပဲဖြစ်ဖြစ်တပေါ့လीเนาะကျွန်တော်တို့ညီညွတ်ကြရင်တော့တိုက်ပြီးတော့အကောင်းဆုံးပဲ
အဲ့တော့နိုင်ငံတွေအင်အားနိုင်ငံကြီးတွေပေါ့လေနော်သူတို့ရဲ့အင်အားချိတ်ဝင်စာညှိတနိုင်ငံနဲ့တနိုင်ငံဟုတ်လားအကျိုးစီးပွားတွေပြိုင်ကြတဲ့အခါမှာဘာသတိသွားပြုမိလဲဆိုတော့အဓိကကတော့နိုင်ငံတနိုင်ငံမှာအင်အားပဲအင်အားဆိုတာကဒနာအင်အားရှိမယ်ဒနာအင်အားတောက်တင်လာတဲ့အမျှစစ်ရေးအင်အားတွေကတောက်တင်လာမှာပေါ့အဲ့လိုဒနာအင်အားစစ်ရေးအင်အားတွေတောက်တင်လာတဲ့အမျှနိုင်ငံတနိုင်ငံကဒီကမ္ဘာနိုင်ငံတွေအလယ်မှာအဲနေရာရလာတာပေါ့ဗျာဩဇာညောင်းလာတာပေါ့ဒီလိုမျိုးလူတင်တယ်လှုပ်လို့ရလာတာပေါ့ဗျာဒီလိုမျိုးပြောရမှာပဲเนาะအဲ့တော့အဓိကကတော့အင်အားပါအဲ့ဒီနဲ့စန့်ကျင်ဘက်ကြတော့အင်အားမရှိရင်အဲခုနကအင်အားရှိလို့ရှိရင်တော့အင်အားတောက်တယ်တော့လူရဝင်တာပေါ့ဗျာပြမလူပြောရင်တော့เนาะလူရဝင်တယ်အဲလူလေးစားခံတယ်အဲဒီလိုမျိုးဖြစ်တာပေါ့အင်အားမရှိရင်တော့အဲ့ဒီမြန်မာစကားတွေအရလိုပဲလူမလေးခွေးမခန့်ဖြစ်တာပေါ့ဒါကလူရင်းပဲလေနော်ဆိုတော့လူမလေးခွေးမခန့်ဖြစ်တာကိုသဘောကျသလားနော်ကိုယ်နိုင်ငံကိုယ်လူမျိုးတွေကအဲကမ္ဘာအလယ်မှာကမ္ဘာနိုင်ငံတွေအလယ်မှာကမ္ဘာလူသားတွေကြားထဲမှာကိုယ်နိုင်ငံကိုယ်လူမျိုးတွေကိုယ်နိုင်ငံသားတွေကလူရဝင်တယ်ဒီလိုမျိုးပုံစံကိုကြိုက်သလားဒီလိုပဲမေးရတော့မဟုတ်အဲ့တော့လူတိုင်းကတော့စင်ရည်ဖြစ်စေချမ်းသာသည်ဖြစ်စေအမျိုးရုပ်သည်ဖြစ်စေအမျိုးမျက်သည်ဖြစ်စေဘယ်လိုပုံစံနဲ့ဖြစ်ဖြစ်ဟာလာဘယ်တိုင်းရင်းသားမဆိုပါနော်လူမျိုးကြီးလူမျိုးငယ်တွေလည်းမရှိပါဘူးဘယ်လိုလူမျိုးမဆိုလူရဝင်တာတော့ကြိုက်တာပေါ့ဗျာနော်လူမလေးခွေးမခန့်ဖြစ်တာတော့ဘယ်သူမှမကြိုက်ဘူးဒီလိုမျိုးလည်းရှိတယ်အဲ့တော့လူမလေးခွေးမခန့်ဖြစ်တာကိုမကြိုက်ဘူးဆိုရင်လူမလေးခွေးမခန့်မဖြစ်အောင်လုပ်ရမှာပေါ့ဗျာဒါကတော့ရှင်းနေတာပဲเนาะဆိုတော့ဒီနိုင်ငံတွေအချင်းချင်းဟုတ်လားကိုယ်နိုင်ငံအဲလူရဝင်ဖို့เนาะဆိုရင်အင်အားတောက်တင်းအောင်လုပ်ရမယ်ဒီလိုပဲတခြားနိုင်ငံတကာနဲ့ဆက်ဆံတဲ့အခါမှာအကိုကတကယ်တမ်းဟုတ်လားအချို့သောအခြေအနေတွေအလုံးသိတာပဲလေเนาะညနာငေရတာပေါ့ဗျာအဲ့ဓာတွေကိုကျွန်တော်တို့ကမဖြစ်အောင်ပေါ့ဗျာဓာတွေကိုကျွန်တော်တို့စူးစမ်းပြီးတော့မှပြင်ဆင်ရမယ့်သဘောရှိတာပေါ့အခုဆိုရင်တရက်နှစ်ရက်မှတွေ့တယ်အာအေးအေးဟာလာအေးဆိုတာကဘယ်လိုပဲပြောပြောမြန်မာနိုင်ငံအတွက်တော့ဒါအဲအစိုးရကိုလက်နက်ကင်တော်လန်နေတဲ့သဘုံတစ်ဖွဲ့ပါပဲဒီလိုသဘုံအဖွဲ့အစည်းနဲ့နိုင်ငံတနိုင်ငံရဲ့အစိုးရကိုစန့်ကျင်တိုက်ခိုင်းနေတဲ့သဘုံအဖွဲ့အစည်းနဲ့ဟုတ်လားတခြားနိုင်ငံတနိုင်ငံကဟုတ်လားခုနကတော့အဲဒီဥပဒေပြည်အာဏာရှိတဲ့လွတ်တော်အမတ်ပေါ့ဗျာเนาะကျွန်တော်တို့တွေ့တဲ့အတိုင်းပဲလေเนาะမီဇိုရမ်ပြည်နယ်ရဲ့လွတ်တော်အမတ်တယောက်နဲ့အဲလိုမျိုးတွေတွေ့ရတယ်တွေ့တော့ဒါတကယ်တမ်းကျတော့နိုင်ငံတကာဆက်ဆံရေးမှာဒါကဒီလိုသွားလို့မရဘူးလေเนาะအစိုးရချင်းဆက်ဆံတဲ့နေရာမှာအစိုးရကိုစန့်ကျင်နေတဲ့အဲဒီလိုသဘုံသကံနေနဲ့ဆက်ဆံနေဆိုတာကဒါနိုင်ငံတကာဆက်ဆံရေးမှာဒါအဲမကောင်းတဲ့လက္ခဏာတွေပေါ့ဗျာเนาะဒီလိုပဲပြောရမှာဒီလိုပဲခုနကတော့အခုထိုင်းမှာလဲထိုင်းလွတ်တော်ထဲမှာထင်တယ်เนาะကျွန်တော်တို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှအဲဒီလိုမျိုး NGO တို့ပါတယ်နဲ့ရွှေနေကြတယ်ပါတယ်ရှိတယ်လေเนาะအဲ့တော့ခုနကတော့ပီတာပေါ့ဗျာเนาะဆိုတော့ဒီကိစ္စတွေကလည်းတကယ်တမ်းကျတော့အဲကန့်ွက်ဖို့လိုတယ်ကန့်ွက်ဖို့လိုတယ်ဒါတွေကလောက်ရမယ့်အလုံးမဟုတ်လောက်ရမယ့်အလုံးမဟုတ်ဆိုတာဒါဒီထိုင်းနိုင်ငံရဲ့လွတ်တော်အနေနဲ့ဒါမျိုးကမဖြစ်သင့်ဘူးလေနော်နှစ်နိုင်ငံဆက်ဆံရေးမှာဒီကိစ္စတွေကဒါအစိုးရချင်းချင်းညနာပြက်စရာဖြစ်တာပေါ့ဗျာနော်ဒါနိုင်ငံတနိုင်ငံအိန္ဒိယချင်းနိုင်ငံတနိုင်ငံရဲ့အစိုးရကိုစန့်ကျင်တိုက်ခိုက်နေတဲ့အင်အားစုတွေသဘုံတကံတွေကိုတွားပြီးတော့မှအဲအတိမပြုတယ်ဆိုတော့ဒါကနိုင်ငံတနိုင်ငံကိုစော်ကားတာပဲလေနော်ဒီလိုမျိုးပြောရမှာပေါ့အဲ့တော့ဘယ်လိုဖြစ်ဒီကိစ္စတွေကလည်းဒါကန့်ွက်ရမယ့်ကိစ္စတွေပဲနော်နိုင်ငံတော်အစိုးရအနေနဲ့ကန့်ွက်ရမယ့်ကိစ္စတွေပဲဒီလိုပဲပြည်သူတွေကလည်းတိုင်းပြည်ချစ်တဲ့ပြည်သူတွေပေါ့ဗျာပြည်သူတွေဆိုတော့လည်းနည်းနည်းခက်ခဲကြပြောရမှာပဲနော်ဒါတွေကိုအားရနေတဲ့ပြည်သူတွေလည်းရှိတာပေါ့ဆိုတော့
time di wo chit de hala dai yo kwe ma wo ma lu la de chano lo pi du ri a ni ne ya le da ri wo san jin mu lu at de na de ge ran ja lo thai nai ngan tan yong si lo wa lo ma da ri san na ta pya tin de bya no nai ngan ye party ri nai ngan ye in a su ri a myu da ye in a su ri di lo myu ri lou tin da ba no nai ngan lo a su ya le da kan kwe tin da ba kan kwe tin da ba so da ri ya ba jao phit de le chano lo sin sa ma le တဘောကတော့ခုနကတော့ပြောခဲ့သလိုပဲဒါလူမလေးခွေးမခန့်လှုပ်လာတဲ့သဘောပဲဗျာเนาะခါရှင်းရှင်းပြောရအောင်တော့ဒါလူမလေးခွေးမခန့်လှုပ်လာတဲ့သဘောပဲဒီလိုအခြေအနေတွေကဟိုမြန်မာတမိုင်ဟိုရာဇဝင်အဆက်ဆက်မှလည်းဒီလိုမျိုးတွေရှိခဲ့တယ်ဗျာเนาะရှိခဲ့ဆိုတော့အဲ့အရာတွေအလုံးချုပ်ပြီးတော့ကြည့်လိုက်ရင်တော့ဒီလူမလေးခွေးမခန့်ပြဿနာဆိုတာကမိမိမှလည်းအပြစ်ရှိတယ်ဗျာဇက်လန်မိမိမှဘာအပြစ်ရှိလဲဆိုတော့မိမိကအင်အားမတောက်တင်တာเนาะမိမိကအင်အားမတောက်တင်တော့မိမိကိုလူမလေးခွေးမခန့်လှုပ်လာတာကဒါတဘာဝကြပါတယ်ဆိုတော့ဒါလိုအလုံးမခန့်ခြင်းရင်ကျွန်တော်တို့ကအင်အားတောက်တင်အောင်လှုပ်ရမှာလှုပ်ရမှာအဲကျွန်တော်တို့တောင်ခစ်ကဟုတ်လားဒီဘေးနောက်မင်းတရားကြီးလက်ထက်မှာဒီအစတလွားပေါ့ဗျာဒီလိုမျိုးပြောရမှာပေါ့အစိတောင်အစတလွားမှာဘင်းနောက်မင်းတရားကြီးကိုလူမလေးခွေးမခန့်ဘယ်သူမှမလုပ်ရဘူးလေဘာကြောက်လဲအဲ့ဒါပဲအင်အားတောက်တင်တာဒါဥပမာတရားအနေနဲ့ပြောတာပါနော်လူမလေးခွေးမခန့်လှုပ်လို့မရဘူးလေနော်ဟဲ့ဆိုတာနဲ့အားလုံးငုံနေပြီသားပဲဒီလိုသဘောမျိုးပြောရမှာပေါ့ဗျာနော်ဒါတော့ကျွန်တော်စကားနဲ့ကျွန်တော်ပြောတာဟဲ့ဆိုတာနဲ့အားလုံးကမော်တော်မကြည့်ရဘူးဆိုတာမျိုးဖြစ်ခဲ့တာပေါ့ဗျာဒါတွေကိုလွမ်းမောနေဖို့ပြောတာတော့မဟုတ်ပါဘူးအကျွန်တော်တို့ကတတိမှုဖို့ပြောတာဆိုတော့အခုထိုင်းပါလီမန်မှာဟာလာအဲ့ဒီလိုမျိုးတွေလုတ်တယ်ဟိုဘက်ကအဲ့ဒီအိန္ဒိယရဲ့ဒီမစ္စရန်ပြည်နယ်လွတ်တော်အမတ်တယောက်ကလည်းလွတ်တော်ကိုယ်စားလှယ်တယောက်ကလည်းဒီလိုအေးသဘုံနဲ့တွေ့ရပါညာပေါ့ဗျာဒါမျိုးတွေပေါ့ဒီလိုပဲဟိုဘက်ဒီတယောက်ကလည်းဒီလိုပဲဟာလာမြောက်သုံးကောင်းနဲ့အခုဒီလိုမျိုးတွေပေါ့ဗျာเนาะဒါတွေကအချောင်းရတစ်ချက်ပဲရှိတယ်အဲ့ဒါကကိုမအင်အားမတောက်တင်လို့เนาะအင်အားမတောက်တင်လို့ဆိုတော့သိကြတယ်ဒါသူတို့တော့အပြစ်ပြောနေလေအဲ့လကားပဲကိုအင်အားတောက်တင်အောင်လို့အောင်ဒါလူရင်းပဲဒါလူရင်းပဲเนาะကျွန်တော်ကတော့အဲဟိုလက်တွေ့ကြပဲစဉ်းစားတယ်လေเนาะသူများဟုတ်ပြီပဲအပြစ်သွားမြင်နေတဲ့ဒီမျိုးတော့မဟုတ်ကိုယ့်ရဲ့အာဏာချက်ကိုလည်းအဓိကရှာတယ်ကျွန်တော်တို့ကြာဆိုတော့ကျွန်တော်တို့တိုင်းပြည်ရဲ့အခြေအနေသဘုံတကံကသူကသူသဘုံထားတယ်ဒါသူကိစ္စပဲအကျံပသမာသူကသူအကျံဖက်တယ်ဒါသူကိစ္စပဲဒါတွေကပေးထားချက်တွေဒီပေးထားချက်တွေကိုဘယ်လိုကြော်လွားမလဲဆိုတာကကိုယ့်ကိစ္စဖြစ်တယ်ကိုယ့်ကိစ္စဖြစ်တယ်ဒါတွေကိုကြော်လွားနိုင်ရင်ကိုကအစွမ်းအစရှိတဲ့သူဖြစ်တာပေါ့ပြဿနာတွေဆိုးပါစေပြဿနာအခက်ခဲတွေကဘလောက်အခက်ခဲတွေကြီးမားပါစေဒီလိုကြီးမားတဲ့အခက်ခဲတွေကိုကြော်လွားအောင်မြင်နိုင်မှဒါကကိုဟာလက်ယုံကြီးနှလုံးကြီးနဲ့ဟုတ်လားပြည့်စုံတဲ့သူဖြစ်မှာပေါ့စွမ်းဆောင်ကြီးမြင့်မာတဲ့သူဖြစ်မှာပေါ့နော်အဲ့ဒီတော့ကျွန်တော်တို့ကဒီပြဿနာတွေဖြစ်တာကိုမစိုးရိမ်ဘူးဒီပေးချက်တွေကိုကျွန်တော်ဆိုရင်တော့ကျွန်တော်တကူကြီးနဲ့ပြောတာပါမစိုးရိမ်ဘူးဒီပေးထားချက်တွေဒီဖြစ်ပျက်နေတဲ့အပေါ်မှာကိုဘလို့ကြော်လွားမလဲအားထုတ်ရမလဲဆိုတာကိုကိစ္စပဲကိုကိစ္စပဲနော်ကိုကိစ္စပဲအဲ့တော့အဓိကလူရင်းကတော့ကျွန်တော်ပြောတဲ့ဒီကနေ့ဖြစ်နေတဲ့ပြဿနာတွေအားလုံးဟာကျွန်တော်တို့တိုင်းပြည်ရဲ့ကာကွယ်ရေးစွမ်းအားတွေမပြည့်ဝလို့ပဲမပြည့်ဝလို့ဆိုရင်လောက်ရမှာတခုပဲရှိတယ်လေပြည့်ဝအောင်လောက်ရမှာပေါ့ဗျာဒါပဲရှိတာအဲ့တော့အလုပ်တစ်ခုလုပ်မယ်ဆိုရင်တန်ရိထန်ခက်ခိုင်မှမှချဖို့လိုတယ်အဖြစ် for so ကိုတည်တယ်မဟုတ်လားလူကြားကောင်းအောင်လောက်တာမျိုးတွေပါတယ်တိတ်အရှင်မပြေဘူးကိုယ့်ရဲ့ရီမှန်းချက်ပန်းနိုင်ရပါလေငါတို့ဒီလိုလုံးမဖြစ်မလားဒီလိုလုံးရမယ်ဆိုဒီလိုလုံးမယ်ဒီလိုလုံးတဲ့ဆိုရင်ဟုတ်လားအဲ့ဒီမှာခုနကတော့ဂျားမှာပြဿနာတွေရှိတာပေါ့ဗျာခုနကတော့စစ်မှုထမ်းဥပဒေပြဋ္ဌာန်းရင်ဟုတ်လားဘာဖြစ်တဲ့ညာဖြစ်တဲ့ဒီလိုအနောက်ဆက်တွေရှိမယ်အပြည်သူစစ်ဖွဲ့မယ်ဘာညာအနောက်ဆက်တွေရှိမယ်ဒီလိုတွေကိုဘယ်လိုကြော်လားမလဲဟုတ်လားနောက်မတွန်းဒီလိုမျိုးတွေပေါ့ဗျာဒါတွေတော့ရှိတာဟုတ်လားတရားရောက်ကအဲ့လိုလေးပြန်ပြီးတော့မှလေကန်လိုက်တာနဲ့ကိုတခုလုံးမဲ့ဆိုဟိုဘက်ကအဆန့်ကျင်ဘက်ကတခုကိုလေကန်လိုက်တယ်နဲ့ကိုကဘာလုံးမရအဲ့ဒါမျိုးမဖြစ်ရ
အဲ့လိုမျိုးဖြစ်လို့မရအောင်เนาะဆိုတော့ကျွန်တော်တို့အင်အားတောက်တင်အောင်လုပ်ရမယ်ကျွန်တော်ကတော့ဒီအခုနောက်ဆုံးတော့လာတောက်ဆောက်ပေါ့ဗျာအခုဒီတပတ်နှစ်ပတ်ဟောလာနောက်လည်းဒါတွေပဲပြောနေမှာခင်ဗျားတို့ဒီအင်အားကိစ္စပဲပြောနေမှာကျွန်တော်ကတကယ်တမ်းဆိုရင်တော့ကျွန်တော်ပြောနေတာနှစ်နဲ့ချီပြီးတော့စီဒီအင်အားကိစ္စကိုကျွန်တော်ကတတိပေးနေတာဓာတ်ရိုက်တာတတိမပေးတာဓာတ်ရိုက်ပါကြောင့်တတိမပေးလဲဆိုတော့ရန်သူကလည်းမြင်သွားမှာလေရန်သူမြင်သွားရင်ကိုယ်အတွက်လည်းမကောင်းကိုယ်အတွက်ဆိုတာနိုင်ငံတော်အတွက်မကောင်းမမြင်အောင်ပြောရတာပေါ့ဗျာဒါပေမဲ့လည်းသူတို့လည်းသဘောပေါက်ဝင်သူတို့ကလည်းအုံနောက်ရှိတာဆိုတော့ကျွန်တော်ဒီပြည်သူစစ်ဖွဲ့ဖို့ကိစ္စကကျွန်တော်ပြောရတယ်အချင်းချင်းအခါကနှစ်နဲ့ချီပြီးတော့ပြောလာဘာကြောင့်ပြောလာလဲဆိုတော့ကျွန်တော်တိတယ်လေဒီတောင်းကျမ်းသူအဖြတ်သမားအကြံပတ်သမားတွေရဲ့အင်အားစုနဲ့ကိုကအရေးတွက်တော့တိတိကျကျမသိဘူးဒါပေမဲ့ဒီကောင်းနေဟာလာအင်အားငကူထက်ဆိုင်အများကြီးဒီအဖြတ်စွမ်းအားဘက်မှာအင်အားတွေများလာတဲ့တိန်းနဲ့ချီများလာတဲ့ဆိုတာတော့ကိုကခတ်မှန်းနေအဲ့တော့ကိုရဲ့ဒီဘက်ကကိုရေးဘက်ကိုပြန်ကြည့်တဲ့အခါကျတော့အာဒီလိုမျိုးတွေနဲ့တော့ဟုတ်လားမလုံလောက်ဘူးဆိုတာလည်းကိုသိတယ်ကိုကဟိုငငယ်တွေကနဲ့ပြစ်တက်ခတ်တဲ့ဂျားထဲမှာကြီးလာတာလေကျွန်တော်တို့ဒေတာတွေကကရင်ပြည်နယ်ဆိုတာနော်တကယ်မငိမ့်ညံ့တဲ့ဒေတာဒေတာဆိုတော့သိတယ်ခက်ရှင်းရှင်းပြောရင်တက်တက်ပြောမယ်ဆိုရင်ကျွန်တော်တို့ရွာတွေကတနေ့နဲ့ဟုတ်လားနှစ်တိုင်းနှစ်တိုင်းဟုတ်လားသဘုံမဝင်တဲ့နှစ်ဆိုတာမရှိပါဘူးမရှိတဲ့လောက်ပေါ့ဗျနော်သဘုံဝင်တဲ့မီးရှို့တဲ့ဒီလိုမျိုးတွေပေါ့ဒီသူစစ်ရှိတယ်ဒီသူစစ်ရဲ့ဂျဲနဲ့တက်နဲ့ဒီလိုမျိုးတက်ကလည်းဟိုရွာထိုင်မှာတက်စခန်းရှိတယ်ဟုတ်လားစေရောက်ဆက်ငါရောက်ရှိမှာပေါ့ရဲစခန်းထဲမှာလည်းဟုတ်လား၁၀ရောက်၁၅ရောက်ရောက်၂၀ရဲရှိတယ်အဲအဲဒီຢားထဲမှာပြည်သူစစ်တွေဟုတ်လားသူလည်းအယောက်၂၀30ပေါ့ဒီလိုမျိုးနဲ့ရွာကိုထိန်းလာတာထိန်းလာတယ်ဆိုရင်ပဲတပုံဝင်ဝင်လာတာပဲတပုံဝင်တပုံဝင်ပါလှုပ်လို့မရဘူးဘာကြောင့်တပုံဝင်အင်အားຢာနဲ့ချီပြီးအလုံးရင်းနဲ့ဝင်လာအဲ့လိုဝင်လာတဲ့အခါမှာတိုက်ပွဲဖြစ်ကြတာပေါ့တိုက်ပွဲဖြစ်တဲ့ဆိုတာကအခုတော့ပြည်သူစစ်ကရုတ်တွေကနေပြီးတော့မှဒီလိုမျိုးကြိုတင်ပြစ်တာတွေခတ်တာတွေရှိမယ်အတဖြည်းဖြည်းနဲ့ဟုတ်လားအဲရှုပ်ပြီးတော့မှဟုတ်လားစကန်းနဲ့ပေါင်းတာရဲစကန်းနဲ့ပေါင်းဒီလိုမျိုးတွေရှိမှာဒီလိုမျိုးရှိတယ်ရှိတဲ့အချိန်မှာအဲဒီရဲစကန်းတို့ဒီတက်စကန်းတို့ဆိုတာလေသူကသူ့ရဲ့တက်စကန်းသူ့ရဲ့ရဲစကန်းမကြအောင်ပဲသူကအဓိကကကွာရွာထဲမှာတပုံတွေကပြေးနေတာဒီထက်ဘာမှမတက်နိုင်တပုံကလည်းသူကဝင်ပြီးသူလှုပ်ချင်တာလှုပ်မီဆိုရဲစကန်းပြက်စတဲ့ဖြစ်ပေါ်ဗျာနော်ရဲစကန်းကိုလာလာပြက်တာများပါတယ်နော်ဒါပေမဲ့ရဲအဲ့ဒီအချိန်ကရဲစခန်းလည်းတစ်ခါကျွန်တော်တို့မှတ်မိတဲ့လောက်တစ်ခါမှရဲစခန်းကြာသွားလို့ဆိုတာမရှိဘူးเนาะဆိုတော့အဲရဲစခန်းပြရွာထဲမှာဟလာမီဆိုးစရာကြီးတာရှိုးပေါ့ဖမ်းစရာကြီးတာလည်းဖမ်းပေါ့ဒီလိုမျိုးတွေပြီးရင်မနဲ့ဝေးလီဝင်လင်းကြပြန်ထွက်သွားတာအဲ့ဒီမှာကိုကဘာသွားတတိထားမိလဲဆိုတော့တကယ်ဖြစ်လို့ရှိရင်အပြစ်ပြောတာမဟုတ်လေเนาะအပြစ်ပြောတာမဟုတ်ဒီတက်စခန်းတို့ရဲစခန်းတို့ဆိုတာကအင်အားကဟုတ်လား၁၀ရောက်၁၅ရောက်အယောက်၂၀ဒီလောက်တည်းရှိတာຢာနဲ့ချီပြီးလာလို့ရှိရင်တပုံကຢာနဲ့ချီပြီးတော့လာတဲ့အချိန်မှာအင်းက၁၀၀၂၀၃၀၀ဒီလိုမျိုးလာတာလေလာတဲ့အချိန်မှာ तू ကရွာကိုမကာကွယ်နိုင်တော့ရွာကိုမကာကွယ်နိုင်တော့ရွာတွေကိုတပုံမဝင်အောင်မကာကွယ်နိုင်တော့အဲသူတို့စက်ခံမကြအောင်မကာကွယ်အဲတဘောပေါက်လားမသိအေးအဲ့ဒါအဲ့ဒီအတွက်ကျွန်တော်ကတိနေအေးတိနေတယ်ကိုကကာကွယ်နိုင်စေချင်တာလေဟုတ်လားကိုရွာတွေကိုတပုံမဝင်အောင်ဟုတ်လားကြိုတင်ပြီးတော့ကာကွယ်နိုင်စေချင်တာပေါ့ခုနကတော့ကျွန်တော်ပြောသလိုမမီတက်မတော်စစ်ကြောင်ကလိုက်တဲ့ဆင်းလင်းလေးရှိတည်နေပဲအများရန်တရင်သားမှာအဆုံးသတ်တယ်နော်အဲ့ဒီအဲ့တော့ကကလေးဘဝပေါ့ကွာစဉ်းစားတယ်အဲ့ဒီကနေစဉ်းစားတယ်ဘာလို့ကြိုတင်ဆင်းလို့မရလဲအဲဒါမျိုးပေါ့အဲ့ဒီအချိန်ကတော့ကိုကတော့ကလေးဆိုတော့ဗျာနော်ကလေးဆိုတာကဟုတ်လား၅တန်း၆တန်း၇တန်းအရွယ်လေဆိုတော့အတွေးခေါ်ကဒီလောက်ထိမပြည့်စုံသေးဘူးဒါမှတခုတော့သိတယ်။ဘာလို့ကြိုတင်မရှင်းလဲ။နော်မိမိတက်မတော်စစ်ကြောင်လိုက်လံဆင်းလင်းလဲစီးသည်။တည်င်းလဲကြိုရတယ်။ဘာလို့ကြိုတင်မရှင်းလဲဆိုတာမျိုးတော့တွေးမိတယ်။ဒါမှဒီကနေ့အချိန်မှာတော့ဟုတ်လားကိုမြင်တက်လာတာပေါ့။ဘာကြောင့်ကြိုတင်မရှင်းလဲဆိုတော့ကြိုတင်မရှင်းနိုင်လို့မရှင်းတာပေါ့ဗျာ။ဒီလိုမျိုးပြောရမှာပေါ့။အဲ့ဒါဟိုတာမန်အချိန်နေဟိုတိုင်းပြည်ကဒီလိုအခု PDF ဆိုတဲ့သဘုံနေအကြမ်းဖက်သမားတွေမရှိသေးတဲ့အချိန်မှာဒီတောင်းညာသူဒီအလားသူတို့အင်အားတွေနဲ့ပဲသူတို့ကလည်းဒီထက်ပိုမလုံနိုင်ဘူးဒီတောင်းကျမ်းသူတွေကလည်းဒီလိုမျိုးဖြစ်တယ်ဆိုတော့သူတို့အမွေမသိဒုံးမကျုံနဲ့ဒီလိုမျိုးနေလာကြတာအခုကျတော့ခင်ဗျားတို့တွေ့တဲ့အတိုင်း PDF ဆိုတဲ့အင်အားကအထိုက်လျောက်တော့ရှိတယ်ရှိတော့အခြေအနေတွေကမတူတော့မတူတော့တဲ့မတူတဲ့အချိန်မှာကျွန်တော်တို့ရဲ့တက်မတော်ရဲ့ဒီနိုင်ငံတော်ကာကွယ်ရေးစွမ်းအားတွေကအင်အားထပ်မတိုးလာဘူးဆိုရင်
ကျွန်တော်တို့ငငယ်ကကြုံတဲ့အခြေအနေတွေပို့ဆိုးသွားမှာပေါ့ပို့ဆိုးသွားမှာပေါ့ဒါကိုကျွန်တော်တို့ကမြင်တယ်မြင်တဲ့အတွက်ဒါတွေကိုဘယ်လိုကာကွယ်နိုင်မလဲဒါတွေကိုဘယ်လိုကြိုတင်အဲထိန်းနိုင်ဟိုဒါတွေကာကွယ်ဖို့ဒီလိုမဖြစ်အောင်ကြိုတင်လှုပ်ဆောင်တာမှာပေါ့ဗျာနော်စီမံချက်တွေနဲ့ဆောင်ရွက်တာအဲဒါကြောင့်ကျွန်တော်ကခင်ဗျားတို့ပြည်သူ့စစ်မဟာလူရနဲ့သွားမှရမယ်ပြည်သူ့စစ်တွေကျွန်တော်အဲ့ဒီနဲ့ဖွဲ့ခိုင်းလွန်ခဲ့တဲ့ဟုတ်လားနှစ်နှစ်ကျော်သုံးနှစ်ထဲရနေအဲ့မှာပြည်သူစစ်တွေနဲ့မှရမယ်ပြည်သူစစ်တွေတနိုင်ငံလုံးဖွဲ့ရမယ်ကျွန်တော်အဲ့ဒါကျွန်တော်တိုင်ခံပြောနေတာလေနော်ဒါပေမဲ့မဖြစ်လာဆိုတော့ခဏလေးဖွဲ့ရမှာပဲနော်ကျွန်တော်ပြောချင်တာကအခုကျွန်တော်တို့အင်အားမရှိတော့နိုင်ငံတကာကလည်းအိမ်နီးချင်းနိုင်ငံတွေကလည်းလူမလေးခွေးမခန့်လောက်တာပဲကိုဒီလိုပဲကိုပြည်တွင်းမှာရှိနေတဲ့လက်နက်ကိုင်အဖွဲ့စည်းတွေကလည်းကိုနိုင်ငံတော်ကိုပြည်သူတွေကိုကာကွယ်ရေးစွမ်းအားတွေကိုလူမလေးခွေးမခန့်လုံးနေတာပဲဒါသူတို့မမှားဘူးလေသူတို့ရဲ့ဒါအချိန်ကောင်းပဲလေဒါလုံးမှာပဲအဲ့တော့ကိုကိုပဲစဉ်းစားမှာလေဒီလိုမဖြစ်အောင်ဆိုရင်ငါအင်အားမရှိလို့ငါ့ကိုလူမလေးခွေးမကန်းလုံနေတယ်ဆိုရင်ငါအင်အားစီးအောင်လုံရမယ်ဆိုတော့အဖြေတစ်ခုလည်းရှိတာခင်ဗျားတို့တခြားအဖြေမရှိဘူးဒါကကျွန်တော်ဒီလိုပုံစံနဲ့ပြောနေလို့တကယ်တမ်းကျတော့အဲ့ဒီရဲ့အဆိုးဆုံးအခြေအနေကတိုင်းပြိုခွဲသွားတဲ့နေဖြစ်နိုင်တယ်လေဟိုကောင်တွေကရက်နေမှာမဟုတ်တာခင်ဗျားတို့ဒီအကြမ်းဖက်သမားတွေ PDF တို့ NUG တို့ခင်ဗျားတို့ဒီဤသဘုံသကံတွေပေါ့ဗျာအခုသူတို့ကဘယ်နေရာတက်တိုက်ဘယ်စခန်းတက်တိုက်ရအောင်တိုက်နိုင်တာရအောင်တိုက်နိုင်တယ်ဆိုတာလေသူတို့တိတ်တော်နေလို့တော့မဟုတ်ဘူးအဲ့ဒါလည်းနောက်မှဆက်ပြောမှာလောလောဆယ်တော့လူမလေးခွေးမခန့်နဲ့ပြဿနာအရင်ပြောအောင်ဆိုတော့သူတို့ကလည်းရှော့မှာမဟုတ်ဘူးမရှော့ရင်ကိုကလည်းဒီတိုင်းဆက်သွားရင်တခုတော့အချိန်မှာခံပြိုလဲသွားမှာပေါ့တိုင်းကြီးကတာကိုကြီးစွန်အားကြီးလုံးဝကိုနေရာကျဒီနေရာကျဖြစ်လို့ရှိရင်ပြိုလဲသွားမှာပေါ့ပြိုလဲသွားမယ်ပြိုလဲသွားမှာဖြစ်တဲ့အတွက်ကျွန်တော်တို့မှာလှုပ်ရှားတခုပဲရှိတယ်။ဒါကြောင့်ကျွန်တော်တောက်ဆောက်ပြောနေတာခဏတိ။ခင်ဗျားတို့ကာကွယ်ရေးစွမ်းအားတွေနိုင်ငံတော်ရဲ့ကာကွယ်ရေးစွမ်းအားတွေကိုအင်အားတောက်တင်အောင်ပြန်လှုပ်ရမယ်။ပြန်လှုပ်ရမယ်။ပြန်လှုပ်တဲ့နေရာမှာနှစ်မျိုးရှိတယ်လေနော်။နှစ်မျိုးရှိတယ်။ခုနကတော့ခင်ဗျားတို့စစ်မှုထမ်းဥပဒေပေါ့ဗျာ။ဒါကတပိုင်းပေါ့။ကျွန်တော်အဲ့မှာအဲ့ဒါကြီးကခင်ဗျားအရန်လောသွားတာ။ထားလိုက်ပါတော့တေယုသာ။နော်တကယ်တမ်းကပြည်သူစစ်ကိုပြည်ပြင်ဖြစ်အောင်လုပ်ရမှာ။ပြည်သူစစ်ပြည်ပြင်ဖွဲ့ရမှာပြည်သူစစ်ကိုပြည်ပြင်ဖွဲ့ပြီးတော့မှအဲ့ဒီနေရာမှာကျွန်တော်တို့ကအဲတက်မတော်သားတွေအဖြစ်အရှင်းမြင့်ပြီးတော့မှကာကွယ်လိုတဲ့ခုနကဆန္ဒရှိတဲ့အဲဒီလိုပြည်သူတွေရှိနိုင်တယ်လေအဲ့ဒီနေရာမှာခုနတစ်နှစ်တန်နေနှစ်နှစ်တန်နေဒါမျိုးနဲ့ဘောနေပေါ့ဗျာเนาะတစ်သက်လုံးစစ်တဲ့ဝင်ပြီးမပြောထွက်ရတော့ဆိုတော့ဘယ်သူမှခင်ဗျားတို့စီဝင်လာတော့မှာမဟုတ်ဒီလိုမျိုးနဲ့ဒီစစ်တက်မတော်သားအင်အားကိုလည်းအဲ့လိုစုဆောင်စီအဲ့တော့တချို့ကလည်းပြောကြတယ်ပြည်သူစစ်ဖွဲ့လို့မရဘူးလို့အဲ့လိုမျိုးပြောတယ်ဒီမှာကျွန်တော်တစ်ချက်ကြားတယ်နော်ပြည်သူစစ်ဖွဲ့လို့ဘာလို့ဖွဲ့လို့မရကျွန်တော်နော်ခုမှကြည့်အောင်လေဒီမှာကမလူပါနော်ခုမှဟိုတရက်ကတော့မှပြည်သူစစ်ကွန်မတိုတင်တန်းဆိုလာပါန်ပြီးဟိုဆရာဥပတဝနော်အဲ့ဒီနယ်မှာလဲအဲ့ဒီဆရာတော်နဲ့ကခဏလေးကြာပြည်သူစစ်ကတတုတ်ဆင်းမြန်ပြီးတင်တန်းပြည်သူစစ်တတုတ်တင်တန်းဆင်းမြန်ပြီးအဲ့ဒီမှာတင်တန်းနဲ့လည်းအများအားဆင်းနေတယ်ဆိုတော့ကျွန်တော်စဉ်းစားတယ်ဒီဆရာတော်ဒီနယ်ကမ်းမလူတက်နယ်လည်းပဲမြန်မာပြည်မှာအများကြီးပဲလေမြို့နယ်ပေါင်း330ရှိတယ်တဘောကနော်မြို့တွေလည်းအများကြီးဒီတမျိုးတွေမှာပဲပြည်သူစစ်တင်တဲ့ရှင်ပွဲတွေလုံနေတယ်ဆိုတော့ကြံတဲ့ဒေသတွေကဘာလုံနေလဲလုံလို့မရဘူးလားဒီလိုမျိုးစဉ်းစားရမှာအဲ့တော့ပြည်ရင်မလုံလို့ပါစနစ်တကျမလုံလို့ပါနော်အရန်ကြီးဟိုတချို့ကိစ္စတွေကြတော့တည်တည်ဆရာတွက်ချက်စဉ်းစားရတယ်လေနော်တည်ကြတဲ့အင်အားကိုပဲယူရမှာတည်ကြတဲ့အင်အားဆိုတာခင်ဗျားတို့အဲပြည်သူရှိတယ်ဗျာเนาะပြည်သူတွေထဲမှာဝါဆိုင်နှိပြအကုန်လုံးရှိတယ်အကုန်လုံးထဲမှာမှเนาะဝါဆိုင်နှိပြဆိုတော့တည်တဲ့အတိုင်းပဲအဲ့ဒီဘက်တည်းကျွန်တော်ဒီအနီရောင်သမားကိုခင်ဗျားသွားပြီးတော့မှပြည်သူစစ်တဲ့အတွင်းကိုတည်ရင်ကိုတူးလို့ဖြစ်မှာပေါ့ဟုတ်လားဟို NLD ကကောင်းနေဟာမင်းတို့ပြည်သူစစ်တဲ့ဝင်ရမယ်ဆိုဘယ်ဟိုကောင်းနေကခင်ဗျားတို့အကုန်လုံးဝါစားလိုက်မှာအေးအနီရောင်နဲ့ပြောတော့ခင်ဗျားတို့တခြားအယောက်တွေလည်းကိုယ့်အကိုတွေးလေတိုင်းပြည်ကိုမပြိုလဲမပြတ်စည်စေလိုတဲ့အင်အားစုတွေရှိတယ်နိုင်ငံရေးအင်အားစုတွေရှိတယ်အမျိုးသားရေးအင်အားစုတွေရှိတယ်တပ်မတော်ချင်းမြတ်နိုးတဲ့အင်အားစုတွေရှိတယ်အ
အဲ့ဒီအင်အားစုတွေရာနေရွေးထုတ်ဖို့ပြည်သူစစ်အဲ့ဒီရာမှာအဲ့ဒီလူတွေရာမှာပို့ပြီးတော့မှဟုတ်လားတန်းပြည့်ရဲ့လူအပ်ချက်ကိုတည်တယ်တမတော်ရဲ့လူအပ်ချက်ကိုတည်တယ်ဆက်တက်ဖြစ်ပေါ်ဗျာအင်အားလည်းပြည့်တယ်တိုင်းပြည့်ကိုလည်းမပြိုလဲအောင်ကာကွယ်ဆောင်ဆောင်လုပ်ရဲဆိုတဲ့လူငယ်တွေဟုတ်လားအဲ့ဒီရာနေစစ်ထုတ်ပြီးတော့မှသူတို့ရဲ့ဆန္ဒအရတနစ်တန်နေနှစ်နှစ်တန်နေ
ကျွန်တော်ထင်တယ်လေဟို90ကျော်ဆိုတော့ဒါနည်းနည်းတော့ဗျာဟိုမကောင်းတော့ဘူးပေါ့နော်အမှန်တိုင်းပြောရင်တော့ကိုယ်ရင်90လောက်အရွယ်ရတော့မဆိုးသေးဘူးလေနော်ဆိုတော့ဒီသူစစ်ကခင်ဗျားတို့စနေတရားဖွဲလို့ရှိရင်တူတူတိတ်တိတ်နဲ့ကြစ်ကြစ်လစ်လစ်နဲ့တာဝန်ခံမှုစစ်စစ်ဖွဲရင်ဖွဲလို့မရစရာအကြောင်းမရှိလေခင်ဗျားကျွန်တော်အဲဒီကနေ့ကျွန်တော်ထုတ်ပြောရမကောင်းလို့ကျွန်တော်ဒါကြောင့်မို့အယောင်အနေနဲ့ပြောလိုက်တာလေနော်ဝါစိမ့်နိပြရှိတယ်နိုင်ငံရေးအင်အားစုတွေထဲမှာအနီဆိုတဲ့အယောင်ကိုခင်ဗျားတို့ပြည်သူစစ်တပ်ဖွဲ့တို့တော့ဘယ်ရမလဲဆိုပြောကြံတဲ့အယောင်အနေနဲ့မှာခင်ဗျားတို့ရွေးချယ်စဉ်းစားကြည့်ကြပါခင်ဗျားတို့အုံနောက်ရှိတာပဲလေနော်ပြည်သူစစ်ရဲ့မဖွဲ့လို့လည်းမရဘူးခင်ဗျားတို့မဖွဲ့ရင်တိုင်းပြည်ပြိုသွားမှာနော်တမတော်ရဲ့နိုင်ငံတော်ရဲ့ကာကွယ်ရေးအင်အားတွေကိုတိုးမြှင့်ဖို့ဆိုတဲ့ကိစ္စမှာအချိန်ကလည်းအရေးကြီးတယ်ခင်ဗျားတို့ကနေဆွေညဆွေဟုတ်လားဟိုကြံမလုံးမယ်လို့ကြံပြီးမှလုံးမယ်လို့ဟာခင်ဗျားတို့တော်တော်ခက်တဲ့လူတွေအခြေရဘလောက်တက်မှုစီလဲခင်ဗျားတို့နပိုလီယံဆစ်ဆုံးတာခင်ဗျားတို့မသိဘူးလားအဲနပိုလီယံနေလုံးယူဟာလာဝင်လူစဲနေမင်းယူကြည့်ပြီးတော့မှနပိုလီယံဟမ်ဘာကြီးတွားသွားလဲအေးအဲ့ဒါပဲအခြေရတန်မှုရှိတယ်လေခင်ဗျားတို့ကဒီမှာတိုင်းပြည်အခြေအနေကိုလဲအတိရသာကြီးနဲ့ဟုတ်လားနော်ပြည်သူစစ်မှုရဲ့ဥပဒေရခင်ဗျားတို့ဘာဖြစ်တယ်ပြည်မြန်တက်တက်ပြအောင်လုပ်လေပြထန်းခဲ့ပြီးပြရအောင်ခင်ဗျားတို့နောက်ဆုတ်လို့လည်းမကောင်းတော့ဘူးဟုတ်လားထွေးပြီးသားသတို့ပြန်ငုံလို့ကအဆင်မပြေဘူးနော်ဘယ်လိုမှအဆင်မပြေဘူးအဲ့ဒါဆိုဖြစ်အောင်လုပ်ပဲဖြစ်အောင်လုပ်ပြီးရင်ဒါကတမတော်သားဒါတိုင်းပြည်အဲကာကွယ်စွမ်းဒါ तू ကအဓိကကာကွယ်ရမယ့်အင်အားလေပြည်သူစစ်ဆိုတာကကျွန်တော်ပြောတဲ့မိမိရက်ရောမိမိဒေသရဲ့လုံလုံရေးအတွက်အဆင်မပြေလို့အပ်တယ်ပြည်သူစစ်တွေအင်အားများလာရင်တမတော်နဲ့ပြည်သူရဲတွေအတွက်လည်းဒါအင်းအားပဲလေအတအရေးကြီးတာလက်ညိုးတွေပဲနော်အဲ့ဒီတော့ကျွန်တော်တွေ့တယ်အဲ့ဒီကမ္ဘလူမှာတင်တန်းဆင်းပွဲတွေဟာပြည်သူစစ်ဒီဆရာတော်ဒီဆရာတော်တော့မှကျွန်တော်တို့ကကာကြုပ်တွေပါတယ်တော့တင်ခန့်လိုက်ရမလို့တော့ဖြစ်နေတယ်ဟိုပြောချင်တာလေဘာကြောင့်လဲဆိုတော့သူကဖြစ်အောင်လုပ်နိုင်တာတော့နော်ဘယ်လိုသဘောနဲ့မှပြောတာတော့မဟုတ်ပါဘူးနော်ကျွန်တော်ကဟိုရိုးရိုးသားသားပြောတာပါနော်အဲ့တော့ဒီဆရာတော်မှ तू ကအဲ့လိုမျိုးဖြစ်အောင်လုပ်နိုင်တယ်ဆိုလို့ရှိရင်ခင်ဗျားတို့ဗျာเนาะဒီကိုဗျာတော်ခက်တယ်ခင်ဗျားတို့ပြောရတာလीเนาะအဲ့တော့ဖြစ်အောင်လုပ်ပါကျွန်တော်တိုက်တော့ねနောက်တစ်ခါကျွန်တော်တွေ့တယ်လीခုနတော့ကကချင်ပြည်နယ်ချီဘွေပန်ဝါမြို့မှာဒီတဒီစစ်မှုတန်းဥပဒေထောက်ခံပွဲလုပ်နေတာတွေ့တယ်တော်တော်အင်အားများတယ်ဗျာအင်အားများတော့ကျွန်တော်ကြည့်တယ်လीအဒီဥစ္စာကတော့ဒါတိုင်းရင်တကယ်တိုင်းရင်သားစစ်စစ်တွေပဲเนาะတိုင်းရင်သားစစ်စစ်ဆိုတာဒီကချင်တိုင်းရင်သားတွေကတိုင်းရင်သားမျိုးနွယ်စုငယ်လေးတွေပေါ့ဟာသူတို့အဲ့ဒီလောက်ထိဒီစစ်မှုတန်းဥပဒေကိုသူတို့အဲ့လိုကြီးအင်းနဲ့အာနဲ့ထောက်ခံနေမှာလို့ကိုကအဲ့လောက်ထိမတွေးတာဘူးဗျမတွေးတော့အဲ့မှာကြည့်တော့လူလေး၄၃၄၅ရဆိုရင်တော့ကျွန်တော်ကဒီလိုမျိုးမစဉ်းစားပါဘူးအခုကကျွန်တော်ကြည့်တာလူကထောင်ချီစီးလိုက်မယ်ထောင်ချီစီးလိုက်မယ်ဆိုတော့ဟာဒီကိုစီမှာအဖြေတစ်ခုရလာတယ်ဘာလဲဆိုတော့ဒီတိုင်းသားလူမျိုးစုငယ်လေးတွေဟာတမတော်နဲ့နိုင်ငံတော်အစိုးရကိုအရန်အားကိုးတဲ့သဘောရှိတယ်။ဘာကြောင့်လဲဆိုတော့သူတို့ကိုယ်တိုင်သူတို့ဒေသတွေမှာအဲ့ဒီ KIA တို့ဘာတို့ပေါ့ဗျာသူတို့ဒေသမှာရှိတဲ့လူမျိုးကြီးပေါ့အင်အားကြီးတဲ့လက်နက်ကိုင်အဖွဲ့တွေရဲ့အနိုင်ကျင့်ခြင်းကိုခံနေရတဲ့ခါကျတော့သူတို့ကဲမဲ့အင်အားစုကတမတော်နဲ့နိုင်ငံတော်အစိုးရပဲရှိတာ။ဒါကြောင့်မို့သူတို့ကအဲ့ဒါကိုထောက်ခံတာ။နော်ဒီလိုပဲအဲ့ဒီတနိုင်ငံလုံးမှာအခုတအဲဒီစစ်မှုတန်ဥပဒေကိုထောက်ခံတဲ့အင်အားတွေအများကြီးတွေ့တယ်လေနော်ကျွန်တော်ဆိုလိုတာကအဲ့ဒီအင်အားစုတွေကဒီလောက်ထောက်ခံနေတယ်ဆိုရင်ဒါဒီထဲမှာအမျိုးသားရေးအင်အားစုတွေပါမယ်တကယ်တက်မတော်နဲ့နိုင်ငံတော်အားကိုးပြီးတော့မှဒီလိုအင်အားစုတွေပါမယ်ဟာလားဥနာတော်ကတိုင်းပြည်ရဲ့အမျိုးသားအကျိုးစီးပွားကိုဥထိတ်ထားတဲ့နိုင်ငံရေးအင်အားစုတွေပါမယ်အဲ့ဒီအင်အားစုတွေကခင်ဗျားတို့ပြည်သူစစ်တွေဆွဲထုတ်ပါလားကျွန်တော်ပြောချင်တာတနိုင်ငံလုံးဆွဲထုတ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကတန်းကြီးကိုကဲတင်နိုင်မယ်လို့ကျွန်တော်ယူဆတယ်။ကာကွယ်ရေးအင်အားတွေတိုးလာမှာလေ
ကိုအင်အားမရှိဆိုရင်လူမလေးခွေးမကန်ဖြစ်နေတယ်ဆိုရင်အင်အားရှိလာရင်ချိန်တာပဲလေသူရဆန့်ကျင်ဘက်အမြင်နဲ့ကြည့်မှဆိုရင်အင်အားမရှိဘူးကိုပမာမခန့်လို့ဆိုအင်အားရှိရင်ချိန်မှာပေါ့ချိန်မယ်ဆိုတာကနိုင်ငံတကာကရောအိန္ဒိယနိုင်ငံတွေရောခုနတော့ကိုရဲ့ပြည်တွင်းမှာရှိတဲ့လက်နက်ကိုက်တောင်းကြနေတဲ့အကြမ်းဖက်နေတဲ့အင်အားအဖွဲ့တွေလည်းကိုကိုချိန်မှာပေါ့နိုင်ငံတော်ရဲ့ကာကွယ်ရေးစွမ်းအားကိုချိန်ပြီးပြီလေတိုင်းပြည်ပြုတ်စရာအကြောင်းမရှိတော့အဲ့လိုရှိတယ်ဆိုတော့ကျွန်တော်ကပြည်သူစစ်အင်အားဟိုမြန်မြန်ဆန်ဆန်နဲ့တိတိကျကျရောက်တိုးချဲ့နိုင်မှုကိုကျွန်တော်ကဒါတိုက်တွန်းလိုတာဖြစ်တယ်ဘာလို့စစ်သားကတရားဖြစ်ဖို့ကဟိုတင်တာ 5-6 လပေးရပါခင်ဗျားတို့ကတကံပြီးပါတို့ဟောဧပြီလတို့ဘာတို့ညာတို့လိုက်လုံးနေတာလည်းရှိတယ်ဟောတလားမှာ 9,000 တော့ဘာတို့ဆိုတာလည်းရှိတယ်ပြည်သူစစ်ဆိုတာအကန့်အသတ်မရှိဘူးခုနကတော့လို့လေအကြာကြီးစစ်ဟိုသူ့ကိုစစ်တင်တာနေပေးစရာမလိုဘူးနော်အဲ့တော့ကျွန်တော်ဟုတ်လားတိုက်တုံနဲ့ဘာကြောင့်လဲဆိုတော့တနိုင်ငံလုံးမှာတာတက်မတော်ထောက်ခံနေတဲ့အင်အားစုတွေလည်းအများကြီးရှိတယ်အဲ့ဒီတွေကနေပြည်သူစစ်အင်အားကိုစုဖွဲ့ပြီးတော့မှဒါလှည့်မြန်သွားစုဖွဲ့ရမှာပေါ့ဗျာနော်တိုင်းပြည်ရဲ့အခြေအနေရနိုင်ငံတော်ရဲ့ကာကွယ်ရေးစွမ်းအားကိုလှည့်လင်းမြန်မြန်စုဖွဲ့မှရအဲ့ဒါမှကျွန်တော်တို့ကအဲကာကွယ်ရေးစွမ်းအားတွေနည်းနည်းတောက်တင်ခိုင်မာလာလို့ရှိရင်တစ်ဖက်ကကိုယ်ကြံစည်ဆာနေတဲ့အင်အားစုရဲ့အားလုံးကသူကသူချိန်သွားမှာပေါ့ဗျာအဲ့ဒါတစင်ကိုယ့်အကူတိုင်းပြည်ကိုအချိန်ပြန်ကောင်းဒါမျိုးတွေလှမ်းရမှာပေါ့ဒီလိုပဲကျွန်တော်ကတိုက်တွန်းချင်တယ်အဲ့တော့ဒီနေ့မှာတနိုင်ငံလုံးတိုက်တာနဲ့အင်အားစုအားလုံးပြောမယ်ဆိုရင်တော့ကဘာကြီးကမငိမ့်စစ်မဲ့စစ်ရေးချင်းချောင်းမှုတွေနဲ့ကဘာနိုင်ငံအသီးသီးကကဘာကြီးကကြုံနေရကြုံနေရဆိုတော့ဒီအင်အားကြီးနိုင်ငံတွေရဲ့ဒီလိုမျိုးအပြိုင်ဆိုင်မှုတွေကြားထဲမှာနိုင်ငံငယ်လေးတွေကမပြိုလဲမပြက်စီအောင်ကိုရီးယားတိုင်းပြည်ရဲ့ဟာစီးလုံးမှုအင်အားညှိနှိုင်းမှုအင်အားကာကွယ်ရေးအင်အားတွေကိုဒီလိုပဲဟာလာသူတို့ခိုင်မာတောက်တင်အောင်ကြိုးပမ်းရုန်းကန်နေကြတာအဲ့တော့တနိုင်ငံလုံးတိုက်တာနဲ့ပြောမယ်ဆိုရင်ကျွန်တော်တို့နိုင်ငံသားအားလုံးအင်အားစုအားလုံးအဲ့လိုညှိနှိုင်းဖို့လိုတာပေါ့ဒါပေမဲ့ကျွန်တော်တို့နိုင်ငံရဲ့အခြေအနေကတော့ဒါဖြစ်လာတော့မဟုတ်ဘာကြောင့်လဲဆိုတော့ခုနကတော့လက်နက်ကင်အဖွဲ့အစည်းတွေအားလုံးကဒီအချိန်မှာသူတို့ကအင်အားတာနေတယ်သူတို့စစ်ရေးတာနေတယ်တပ်မတော်ကနိုင်ငံတော်ရဲ့ကာကွယ်ဆွမ်းအားတွေကအင်အားရုပ်လျော့နေပြီဆိုပြီးတော့မှတိုင်းပြည်ကိုအပြီးဖြုတ်ဖို့သူတို့ဒီလိုတွေးတယ်ပေါ့ဗျာဒါခက်ရှင်ပြောရမှာအဲ့လိုတွေးတယ်အဲ့လိုအခြေအနေတွေဖြစ်လာလို့လေဟာလာအိန္ဒိယနိုင်ငံတွေဒီဘက်နိုင်ငံတွေခဏထားလိုက်တော့အိန္ဒိယနိုင်ငံတွေဒီလိုပဲပြည်တွင်းမှာရှိတဲ့လက်နက်ကိုက်အဖွဲ့အစည်းတွေကနိုင်ငံတော်နိုင်ငံတော်ရဲ့ကာကွယ်ဆွမ်းအားတွေကိုလူမလေးခွေးမခန့်လောက်တာပေါ့ဗျာအဲ့တော့အဲ့အရာတွေကိုကျွန်တော်တို့ကကြော်လွားနိုင်မှုဆိုရင်ကိုကအင်အားမရှိလို့အဲ့လိုအလုတ်ခံရဆိုအင်အားရှိအောင်လုပ်ဖို့လိုတယ်ဒါကအင်အားရှိအောင်လုပ်ဖို့ဆိုရင်ခုနကတော့ပြောတဲ့ပြည်သူစစ်အင်အားတွေနဲ့ပထမစုဖွဲ့ရမှာပေါ့ခုနကတော့စစ်မှုထမ်းဥပဒေအရသူကသူလံတော့နော်အဲ့တော့ခုနကတော့အဲပြည်သူစစ်ဖွဲ့လို့မရဘူးဆိုတော့ပြောတဲ့လူတွေတချို့လည်းရှိတာဖွဲ့လို့မရစရာအကြောင်းမရှိဘူးနော်ကျွန်တော်ခုနကတော့ဝါစိန်နေပြဘာညာကွတ်နဲ့ပြောလိုက်တယ်ခင်ဗျားတို့ကခင်ဗျားတို့တွေးကြည့်လေဟိုမှာလက်နက်ကိုင်ညာကောင်နေရအများကြီးပဲနော်အဲ့လိုလိုရှိတယ်ရရဲလှုပ်ဖို့လိုတယ်နော်ဒီတနည်းပဲရှိတယ်ဒါဟိုအားလုံးပြည်သူတွေကလည်းပူပေါင်းပါဝင်ရမယ်ပြည်သူတွေအားလုံးနားလေဖို့ကကျွန်တော်တို့တိုင်းပြည်ကိုပြိုကွဲပြက်စီအောင်လုံးဝနေတဲ့အင်အားစုတွေသူတို့ရည်ရွယ်ချက်တွေအောင်မြင်ရရင်ခင်ဗျားတို့ကျွန်တော်တို့အားလုံးဘဝပြက်မှာတိုင်းပြည်ပြက်မှာနေစရာဘုံမှာပြောက်မှာတိုင်းပြည်ကပြက်သွားမှာကျွန်တော်ပြောတဲ့အမှုတ်အရေးပါပြောရမယ်လို့ပြောတာဟိုအမေရိကန်ကကျွန်တော်ရဲ့အကူရှယ်ယာဝင်ကအငွေ့ပါပြန်သွားမယ်လေအေးအဲ့ဒါအမှန်ပဲเนาะအဲ့တော့ကျွန်တော်တို့ကလည်းပြည်သူတွေကလည်းဖြစ်လာပြရဟိုကျွန်တော်တို့ကတိုင်းမပြိုလဲဖို့ကျွန်တော်တို့ပြည်သူတွေကနိုင်တဲ့ဘက်ကနေပြီးတော့မှဝိုင်းဝန်းအဲစီစီလုံးလုံးနဲ့ပေါ့ဗျာเนาะဒီလိုမျိုးဝိုင်းဝန်းကောက်ွယ်ဖို့လည်းတာဝန်ရှိတယ်เนาะဒါလေးကိုလည်းကျွန်တော်ကပြောကြားလို့တယ်အားလုံးအေးချမ်းကြပါစေဘေးကင်းကြပါစေမြန်မာပြည်လည်းအမြန်ငြိမ်းချမ်းပါစေကျွန်တော်တို့တိုင်းပြည်လည်းပြိုကွဲပြက်စီမဲ့ဘေးအန္တရာယ်ကနေပြီးတော့မှလွတ်ကင်းနိုင်ပါစေเนาะအားလုံးကျေးဇူးတင်ပါတယ်เนาะ